ယခုသတင်းပတ်ထဲတွင်စတင်မဲ့အမေရိကန်သမ္မတဂျိုဘိုင်ဒန်ရဲ့တောင်ကိုရီးယားနှင့်ဂျပန်ခရီးစဉ်အမတိုင်းမီခရီးစဉ်အတွင်သို့မဟုတ်ခရီးစဉ်အပြင်တွင်မြောက်ကိုရီးယားကနျူကလ িয়ার စမ်းသပ်မှုသို့မဟုတ်ဒေါလာနဲ့စမ်းသပ်မှုများလုံဆောင်လာနိုင်သည်ဟုအမေရိကန်ထောင်လိုင်းရင်သတင်းများအရသိရကြောင်းအမေရိကန်အမျိုးသားလွှမ်းဆိုရေးအကြံပေးဂျိတ်ဆူလီဖန်ကမေ18ရက်တွင်ပြောကြားခဲ့ပါသည်ကျွန်တော်တို့ကိုရီးယားမှာဒါမှမဟုတ်ဂျပန်ကိုရောက်နေတော့မှအဲ့ဒီလိုရန်စားတဲ့လုပ်ရက်မျိုးပေါ်ပေါက်လာနိုင်တဲ့အခြေအနေအပါအဝင်ဖြစ်လာနိုင်တဲ့အရေးပေါ်အခြေအနေအရရအတွက်ပြင်ဆင်နေပါတယ်ဟုဆူလီဗန်ကအင်ပီရာသတင်းစာရှင်းလင်းပွဲတစ်ခုတွင်ပြောကြားခဲ့ပါသည်။အမေရိကန်အစိုးရအနေဖြင့်၎င်းကိစ္စရပ်နှင့်ဆက်လျင်း၍တောင်ကိုရီးယားဂျပန်နှင့်အနီးကပ်ပေါင်းစပ်ညီနိုင်မှုများပြုလုပ်နေတဲ့ကဲ့သို့မြောက်ကိုရီးယားအရေးနှင့်ပတ်သက်ပြီးလည်းတရုတ်တာဝန်ရှိသူတို့ဖြစ်သူရန်ကြီးချီနှင့်မေဆက်ရှိယကပြောဆိုဆွေးနွေးခဲ့သည်ဟုလည်း၎င်းကထပ်မံပြောကြားခဲ့ပါသည်။ကျွန်တော်တို့ရရှိထားတဲ့ထောက်လှမ်းရေးသတင်းတွေအရမြောက်ကိုရီးယားကတာဝန်ပစ်ဒုံးကျည်စမ်းသပ်မှုဒါမှမဟုတ်နျူကလ িয়ার စမ်းသပ်မှုဒါမှမဟုတ်အဲ့ဒီနှစ်မျိုးစလုံးကိုသမရာကြီးရဲ့အာရှဒေသခရီးစဉ်မတိုင်မီခရီးစဉ်အတွင်းဒါမှမဟုတ်ခရီးစဉ်အပြီးမှပြုလုပ်လာနိုင်တဲ့အမှန်တကယ်ဖြစ်လာနိုင်တဲ့အလားအလာတရက်ကိုညွှန်ပြနေပါတယ်ဟုဆူလီဗန်ကပြောကြားခဲ့ပါတယ်အမေရိကန်ပြည်ထောင်စုအနေဖြင့်၎င်းဒေသရှိမဟာမိတ်များကိုကာကွယ်ပေးရင်းနဲ့တိုက်ခိုက်ခံရခြင်းမှဟန်တားနိုင်ရေးအတွက်ခိုင်မာတည်ကြားမှုရှိစေရင်းနဲ့မြောက်ကိုရီးယားဘက်ကရန်စားတဲ့လုပ်ရမှန်သမျှကိုတုံ့ပြန်ရေးအတွက်စည်ရေးအယူဆများကိုရေတိုးရေရှည်နှစ်မျိုးလုံးအတွက်လိုအပ်သလိုချိန်ညှိပြင်ဆင်သွားမည်ဖြစ်ကြောင်းလည်း၎င်းကဆိုပါတယ်အမေရိကန်သမ္မတဂျိုဘိုင်တန်အနေဖြင့်မေ20ရက်တွင်စတင်မဲ့တောင်ကိုရီးယားခရီးစဉ်အတွင်းတောင်မြောက်ကိုရီးယားနိုင်ငံကိုပိုင်ခြားထားတဲ့ဆင်မဲ့ဆောင်တို့တွားရောက်မည်မဟုတ်ဟုအင်ဖြူရောပြောခွင့်ရကာရင်ဂျန်ပီယက်ကအဆိုပါသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်